လေးချောင်းဝင်ကြီးချောင်းအောင်နာပြစ်ရာဆက်ကိုလက်စားမှုသစ္စာဖော်ပြမှုတို့နဲ့ဗုဒ္ဓနည်းကတရားရုံးမှာဆွဲချက်တင်လိုက်ပါတယ်။ရွေးကောက်ပွဲမှာရှုံးနိမ့်ပြီးတဲ့နောက်မှာတော့နိုင်ငံတော်ရန်ပုံငွေတွေကိုလွဲသုံးစားမှုနဲ့ဒေါ်လာတန်းချီရယူခင်မှုတို့ကြောင့်ဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။အနီရောင်လေစီကျိုးနဲ့နောက်တိုင်းဝစ်စုံကိုဝတ်ထားတဲ့မစ္စတာနာဂျီဟာတီတီငင်ငင်နဲ့ပြုံးရည်ပြီးတရားခွင်ကိုအဆောင်ချက်တွေထူထပ်ထပ်ချထားတဲ့ကြားကနေရောက်လာခဲ့ပါတယ်။အမေရိကန်ဒေါ်လာ10သန်းကျော်နဲ့ညီမျှတဲ့မလေးရှားငွေတွေကိုသူ့ပန်စင်းထဲလွှဲပြောင်းမှုပါဝင် 1MPB ရန်ပုံငွေတွေအလွဲသုံးစားမှုနဲ့နာဂျီရာဆက်ကိုအင်ကာနစ်ကဖမ်းဆီးခဲ့တာပါ။လက်စားမှုပါဝင်ယုံကြည်မှုကိုဖောက်ပြမှုစတဲ့အမှု3ခုနဲ့သူ့ကိုအမှုဖွင့်ခဲ့တာဖြစ်ပြီးကြီးမှုထင်ရှားရင်တော့1020ကြာခံရဖွယ်ရှိနေပါတယ်။သူ့ပေါ်ဆွဲဆိုထားတဲ့အမှုတွေကိုအစ်မြင့်တရားရုံးကိုလွှဲပြောင်းမှာဖြစ်လို့အေရီကာကြာရင်မစ္စတာနာဂျီအနေနဲ့ယူခံဝင်ဖို့ရှိနေပါတယ်။အသက်64နှစ်ချီနေပြီဖြစ်တဲ့ဝန်ကြီးချုပ်ဟောင်းကသူ့ပေါ်တရားစွဲမှုဖွင့်တာဟာနိုင်ငံရေးရလက်စားချင်မှုလို့သာပြောထားပြီးသူ့ဖမ်းခံရခင်နိုင်ပိုင်းအလိုမှာဆိုရှယ်မီဒီယာပေါ်ဗီဒီယိုဖိုင်ရိုက်ပြီးတင်ခဲ့ပါတယ်။နာဂျီဟာ 1MPB လို့ခေါ်တဲ့နိုင်ငံတော်ရန်ပုံငွေကို2009ခုနှစ်မှာတည်ထောင်ခဲ့ပြီးဘီလီယံဒေါ်လာနဲ့ချီတဲ့ငွေတွေနဲ့အကျွေးတွေတင်ခဲ့တယ်လို့အမေရိကန်နဲ့ခြားနိုင်ငံတွေမှာလည်းတန်တရားချိပွေရငွေလွှဲပြောင်းမှုတွေကြောင့်စုံစမ်းစစ်ဆေးခံနေရပါတယ်။နာဂျီနဲ့သူ့စနီးကိုလည်းလက်စားမှုတက်ဖြည့်ရေးဒုတက်ဖွဲ့ကစစ်ဆေးခဲ့ပြီးသူတို့လူမြားပိုင်ပစ္စည်းတွေကိုဝင်ရောက်ရှာဖွေရမှာဒေါ်လာ282သန်းတန်ဖိုးရှိတဲ့ပစ္စည်းတွေတောက်မြေရတနာတွေကိုသိမ်းဆည်းမိခဲ့ပါတယ်။အမေရိကန်စုံစမ်းစစ်ဆေးသူတွေဆိုရတော့ဒေါ်လာ 4.5 ဘီလီယံဖိုးခိုးယူခံခဲ့ရပြီးနာဂျီနဲ့ပေါင်းသင်းတွေကဒီယံပုံငွေတွေထဲကငွေတွေကိုခေါ်ဝါချခဲ့ပြီးနောက်ဒေါ်လာ3,000ဟာနာဂျီရဲ့ဘဏ်စင်းထဲရောက်သွားတယ်လို့ဆိုထားပါတယ်။